မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108 FM Podcast Store မှာနားဆင်ပါလိမ့်မယ်။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေအားလုံးကဆုတောင်းမေတ္တာပို့သလိုက်ပါရယ်။နိုဝင်ဘာလ28ရက်ကြာသပတေးနေ့မနက်ဖြန်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်7:00နာရီကနေစတင်ထုတ်လွှင့်နေပါပြီ။ကျမရောရွှေနွယ်ပါ။ဒီနေ့မနက်နာဆင်ကြားမယ့်သတင်းတွေကတော့နိုင်ငံတကာရာဇဝတ်ခုံရုံး ICC ရဲ့ရှေ့နေကစစ်ကောင်စောင်းကိုဖမ်းဝရန်ထုတ်ဖို့အတွက်ရှောက်ထားတဲ့သတင်းစစ်ကောင်စီထိန်းချုပ်ဒေသတွေမှာကျောင်းသားလူငယ်တွေကိုပြစ်မှတ်ထားပြီးမူရစေရောင်းချမှုမြင့်တက်လာတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြအောင်မှာဖြစ်ပါတယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေနဲ့ပြည်တွင်းသတင်းပေးပို့ချက်တွေကိုလည်းဆက်လက်ထုတ်လွှင့်သွားမှာပါ။ဒါအပြင်အပတ်စဉ် season ဘက်မှာတော့ Women and Children's Hour season ကိုလည်းနားဆင်ကြအောင်မှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါရှင်။နိုင်ငံတကာရာဇဝတ်ခုံရုံး ICC ရဲ့ရှေ့နေ Karim AA Khan KC ကဘင်္ဂလားဒေ့ရှ်မြန်မာအခြေအနေနဲ့ပတ်သက်ပြီးတော့မြန်မာစစ်ကောင်စောင်းဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုဖမ်းဝရန်ထုတ်ဖို့နိုင်ငံတကာရာဇဝတ်ခုံရုံးကိုနိုဝင်ဘာ28ရက်နေ့မှာရှောက်ထားလိုက်ပါတယ်။အရေးရှောက်တယ်မှုအပေါ်မှာဖမ်းဝရန်ထုတ်ခြင်းမထုတ်ခြင်းတရားရုံးရဲ့ဆုံးဖြတ်မှုကလာနေချီပြီးတော့ကြားမြင့်နိုင်ပါတယ်။ရှင်းနေကြီးကသူတို့ရဲ့ရှင်းနေအဖွဲ့အနေနဲ့2016နဲ့2019ခုနှစ်တည်းမှာမြန်မာနိုင်ငံရခိုင်ပြည်နယ်အတွင်းအကြမ်းဖက်ရာဇဝတ်မှုတွေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကိုရိုဟင်ဂျာတွေအစိုးရအပြုံလိုက်ထွက်ပြေးရမှုဖြစ်စဉ်တွေနဲ့ပတ်သက်ပြီး2019ခုနှစ်နိုဝင်ဘာ14ရက်နေ့ကစတင်ပြီးစုံစမ်းစစ်ဆေးခဲ့တယ်လို့ဆိုပါတယ်။လွတ်လပ်၍တမတမတ်ကြတဲ့စုံစမ်းစစ်ဆေးမှုတွေကိုကြဲကြဲပြန့်ပြန့်လှုပ်ဆောင်ပြီးတဲ့နောက်မှာ ICC ရုံးကတမတော်ကာကွယ်ဦးစီးချုပ်နဲ့ယာယီသမရဖြစ်သူမင်းအောင်လှိုင်ကမြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နေရာတချို့မှာရိုဟင်ဂျာတွေကိုနယ်နှင်ခြင်းနဲ့နှိမ့်ဆက်ညှဉ်းပန်းခြင်းတွေအပါအဝင်လူသားမျိုးနွယ်တွေအပေါ်ရာဇဝတ်မှုကျူးလွန်တဲ့တာဝန်ရှိတယ်လို့ယုံကြည်ရတဲ့ကြိုးကြောင်းစီလျော်တဲ့အကြောင်းပြချက်တွေရှိတယ်လို့ကောက်ချက်ချခဲ့တယ်လို့ဆိုပါတယ်။အဲ့ဒီပြမှုတွေက2019ခုနှစ်ဩဂတ်လ25ရက်နေ့ကနေဒီဇင်ဘာ31ရက်နေ့အတွင်းမြန်မာနိုင်ငံရဲတပ်ဖွဲ့နေကြားဆောင်ရဲတွေနဲ့ရိုဟင်ဂျာမဟုတ်တဲ့အရပ်သားတွေရဲ့ပံ့ပိုးကူညီမှုနဲ့မြန်မာတပ်မတော်ကကျူးလွန်ခဲ့ကြောင်း ICC ရုံးကဆွဆွဲထားပါတယ်။မြန်မာစစ်ကောင်စောင်းကိုဖမ်းဝရန်ထုတ်ဖို့အခုတင်သွင်းချက်ကိုတရားရုံးကလက်ခံပြီးဝရန်ထုတ်ပစ်ခဲ့ရင်မြန်မာအစိုးရအစစ်မြေအရာရှိတအူးကိုပထမဆုံးဝရန်ထုတ်မှုဖြစ်လာမှာပါ။နောက်ဆက်တွဲတွင်ထပ်မံထုတ်ဖို့ရှိသေးတယ်လို့ ICC ကပြောပါတယ်။နိုဝင်ဘာ28ရက်နေ့လျှောက်ထားချက်မှာအတွင်းသက်တည်အများအပြားစာရွက်စာတမ်းအထောက်အထားတွေနဲ့စစ်မှန်တဲ့ဓာတ်ပုံဗီဒီယိုအထောက်အထားတွေအပါအဝင်မျက်မြင်သက်တည်ထွက်ဆိုချက်တွေလိုမျိုးအရင်အမြင့်အများအပြားကအထောက်အထားများစွာအပေါ်ကူကားထားတယ်လို့ဆိုပါတယ်။သက်တည်အထောက်အထားတွေကိုစုဆောင်းရမှာ ICC တရားရုံးကပြည်နယ်တွေအရက်ဖတ်လူမှုအဖွဲ့အစည်းတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေရဲ့အရေးပါတဲ့ပံ့ပိုးကူညီမှုတွေရရှိခဲ့တယ်လို့ဆိုပါတယ်။အထူးသဖြင့်ရိုဟင်ဂျာအတိုင်းအဝန်ရဲ့ပူပေါင်းဆောင်ရွက်မှုယုံကြည်မှုနဲ့အရေးတကြီးလှုံ့ဆော်မှုတွေဘင်္ဂလားဒေ့ရှ်အစိုးရရဲ့ပံ့ပိုးကူညီမှုနဲ့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရန်နေရာ WWM တို့ရဲ့အထူးပူပေါင်းဆောင်ရွက်မှုတွေကအခုစုံစမ်းစစ်ဆေးမှုအတွက်မရှိမဖြစ်ဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရှင်းနေကဒီလျှောက်ထားချက်ကဝရမ်းထုတ်နိုင်မှုအတွက်လုံလောက်တဲ့စံချိန်စံနှုန်းတွေနဲ့ကန့်ညီမှုရှိမရှိ ICC တရားသူကြီးတွေကစုံဖြတ်ရမယ်လို့ဆိုပါတယ်။အမေကိုကင်းနဲ့ ICC တရားသူကြီးရဲ့အနေနဲ့အခုလျှောက်ထားမှုအတွက်ဝရမ်းထုတ်ပြန်ခဲ့ပါကမိမိတို့အနေနဲ့ဒီလူတွေကိုဖမ်းဆီးနိုင်ရတဲ့တရားရုံးတာဝန်ရှိသူတွေနဲ့အနီးကပ်ပူးပေါင်းဆောင်ရွက်သွားမယ်လို့ပြောပါရယ်။ရှင်းနေကဘင်္ဂလားဒေ့ရှ်မြန်မာအခြေအနေနဲ့ပတ်သက်ပြီးနောက်ထပ်လျှောက်ထားချက်တွေကိုတင်သွင်းခြင်းနဲ့လာမယ့်ရက်သက်တပတ်တွေလတွေမှာဒီဖမ်းဝရမ်းကိစ္စကိုအလေးထားပြီးတော့ဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့ ICC ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရ NUG ဟာအဝေးရောက်အစိုးရမဖြစ်ရအောင်ပြည်တွင်းမှာလူပြန်စုကြဖို့ NUG ယာယီတမရဒူဝါလက်ရှိလာကနိုမာလာ26ရက်နေ့မှာအွန်လိုင်းကနေပြုလုပ်တဲ့အစိုးရအစည်းအဝေးမိန့်ခွန်းမှာ NUG အစိုးရအဖွဲ့ဝင်တွေကိုတိုက်တွန်းလိုက်ပါတယ်။မြေပြင်မှာလက်တွေ့အင်အားတည်ဆောက်ဖို့ရည်ရွယ်တယ်လို့နိုင်ငံတကာအတိုင်းအဝိုင်းတွက်အချင်းယူတင်တာနဲ့ပေးတင်တာထက်ပေးခဲ့ပြီးလာကြောင်းလို့သူကပြောပါတယ်။
ဒါကြောင့်မြေပြင်အင်အားကိုစုစည်းဖို့အတွက်ပြည်တွင်းမှာအင်အားတွေလာစုဖို့နိုင်ငံပြင်ပကိုရောက်ရှိနေကြတဲ့အစိုးရဖွဲ့ဝင်များကိုအလေးနဲ့တိုက်တွန်းချင်ပါတယ်လို့ယာယီသမ္မတကဆိုပါတယ်။ ယာယီသမ္မတကတော်တော်ကာလမှာတိုင်းဒေသနဲ့နိုင်ငံတပ်ဖွဲ့တချို့နဲ့စစ်ကောင်စီနှစ်ဖက်စလုံးမှာတရုတ်ဖိအားကြုံနေရတယ်လို့လည်းမင်ကွန်းနဲ့ထည့်သွင်းပြောကြားခဲ့ပါတယ်။ကျွန်တော်တို့အနေနဲ့ရောမဟာဗျူဟာစဉ်းစားချက်တွေရွေးချယ်တဲ့အခါချိုင်းနာဒီပန်ဒန်စီတရုတ်ပေါ်မှီခိုမှုကနေအလွှမ်းမိုးမခံရအောင်ဘယ်လိုအော်တာနေတစ်တိချာနီးနာစဉ်းစားချက်တွေရှိထားမလဲဆိုတာအင်မတန်အရေးကြီးတယ်လို့ထင်
ဒီနေ့ကတော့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 
ဒီတော့ကျမတို့ရဲ့ဆေးကြောတက်လူငယ်တွေကိုပြတ်မှတ်ထားပြီးမူရစီဝါရောင်းချမှုမြင့်တက်နေကအနည်းအလွန်ကြီးမားနေတဲ့လူဒေသခံတွေနဲ့တော်လိုင်းအင်အားစုတွေကပြောပါရယ်နေပြီးတော့ရန်ကုန်တိုင်းအရာရီတိုင်းနဲ့ပဲခူးတိုင်းတို့ကလူငယ်တွေကိုပြတ်မှတ်ထားတယ်မူရစီဝါဈေးကွက်ကြီးမားနေတဲ့လူဒေသခံတွေကပြောပါရယ်အထူးသဖြင့်စာတင်ကြောင်းတွေတက္ကသိုလ်တွေမှာမူရစီဝါတုံနဲ့ကျောင်းသူကျောင်းသားအရေးအတွက
ကျောင်းသားလူငယ်တွေကိုအခမဲ့ဆန်းသက်သုံးဆွဲစေကသုံးဆွဲတဲ့အလေးအကျင့်ရတဲ့အခါမှာရောင်းချခြင်းနဲ့စီးကွက်ရှာနေကြတယ်လို့ပုဂ္ဂိုလ်တိုင်းနောက်ကျမင်းလာမျိုးနဲ့ကတိသားခံတို့ကပြောပါရယ်မင်းလာမျိုးနဲ့အပြင်ပုဂ္ဂိုလ်တိုင်းအတွင်းကမျိုးနဲ့အများအပြားမှာကျောင်းသားလူငယ်တွေကြားမှုရစီဝအလွယ်တကူဝယ်ယူသုံးဆွဲလို့ရတဲ့အချိန်တွေဖြစ်နေရလို့သိရပါရယ်ပုဂ္ဂိုလ်မျိုးမှလည်းရက
Kuka-pyo-bari. Latu-pyatana-myo-re-gu, Iyari-tang-ga, Chang-ta-mi-bari-le-chong-dui-ni-cha-wa-re. Sakao-si-lao-kan-ye-ta-pwe-ka, Mu-ye-si-wa-yang-cha-duri-tang-ga, Lang-chi-ya-yu-ni-re-lu. Pate-hin-tara, Mu-u-pen-ne-myo-myo-myo-ne-re-ga-ti-ta-khan-re-ga-pyo-bari. Nibiro-ta-ko-myo-ne-ga, Chang-ta-mi-bari-le, Iyang-ga-ma-cha-bu-re, Mu-ye-si-wa-tong-swe-mu-tari-ni-cha-ni-ya-ra-chang. Sai-pu-ni-ya-ye-lu-pyo-bari. Yang-gong-dai-ma-le-lu-ng-e-myo-cha-ma-mu-ye-si-wa-tong-swe-mu-ne-yang-we-pa-ka-mu-si-kwe-chi-ma-song-chi-ni-re-lu. Kura-mu-ye-si-tong-swe-bu-du-du-ga-pyo-bari. Lung-e-ri-we-yu-tong-swe-mu-nya-pya-ni-ye-si-chwa-si-bya-ri-ga-ta-bya-gu-ta-ta-ng-ga-ni-na-ta-ng-ga-ya-cha-ta-pao-zi-si-ni-ra-pya-bari. Di-ta-ra-ma-mu-ye-si-wa-an-ye-ji-ma-la-mu-go-ten-cho-bu-bi-du-ga-we-ta-pu-n-we-ta-cho-ga-ju-sa-la-ja-bari. Chikang-si-la-o-gan-si-ta-ye-pyo-so-ti-ri-gu-sa-ji-bi-ga-mu-ye-si-wa-pyan-byu-yang-cha-ni-du-ri-gu. Chikang-si-ta-o-ta-ni-pya-ta-ma-ye-yu-ta-me-lu-pa-gu-ta-ng-ta-ri-ki-ya-i-bi-du-ga-we-ta-yin-tong-se-ta-ng-ya-ne-ta-kwe-li-mi-ya-o-bya-ja-ta-pu-ga-ta-pya-ta-ri-bi-ta-ba-ri. Ne-bi-ro-yang-gong-ta-ni-ya-ri-ta-no-ma-si-ya-na-shin-to-li-ta-pu-ri-pyo-bu-a-cha-mi-si-ti-bi-ve. สกาวสิกาอธิวัตถิงชกทาราเลพยาบาลปกติมาเลมิวเนตชมาได้ป่วยเลพยาบาลนี่เป็นเมื่อสกาวสิกาเนมีอันยาสูงกว่าทิงชกทาเซพยาบาลดีเดตันเรามุ่ยสิวายังชามุ่ยเจนี่เรื่องนี้กูมุ่ยสิวัตถาสิเนนี่เยจะป่วยกับยาสีดูกูมีเมียยามะแม่เชฟอยู่เป็นเลพิจาร์เจมิชิบาบุยามานั่งยามานั่งทำนั่งเสด็จคุณเสด็จอาณาเต็มบินเอาไปแล้วนักการบริปการีเนนั่งยันเตรียมตีเนี่ยมุ่ยจ้า มุ่ยสิว่าทั้งหมดปูดูแลในอากูจุยอะไรลูกกูเลยต้องมาการในนั่งยันตะการอาตายไว้งานเลยตีไปทาวาริชิมยามาป่าวเวทไทยนั่งยันด้วยเตรียมมวยเวียนในไทยนี่เลย ต้องนั่งกันช่วยพี่น้องกูในท้องนั่งสั่งเลี้ยงกูเนี่ยที่จะมาละต้องเสียเงินเอาส่งท่าปีในทางกูมาปงเดียเท่าท่าเป็นอย่างแก่แบกโลโพท้ายโลกต่อมาวันจีธนาการโนมาลันสั่งช่วยนี่มาทุบยันลาวาเลยเตรียมมวยลูกลูกไอ้นี่เลยช่วยพี่น้องโลกต่อมาเรียมาปงเต็มบูลงเงินสินสัตย์เนี่ยเยอะกูท้ายโลกต่อมาวันจีธนาเย่ลูกไอ้ธนาการนี่ทุบยันไปตัวไม่รู้สุดท้าวาเลย เท่าท่าเดียวเช่าเมื่อช่วยพี่น้องลูกตัวมาเรียนในเมื่อสิ่งเก่าอยู่แล้วกูจะไปด้วยท้ายลูกตัวมาวันจีธนาการพูนเล็กสองเยือกตัวนั่งยืนชินีวิลูลูกตัวมาเยี่ยสองเยือกนี่ดูเรียกคำแม่มาเลยเท่าท่าเดียวยาสีดูเรียกท้ายนั่งยังไงมาในท้องนั้นเช่าคุณเนี่ยไม่ใช่ต้องเสียดียันนี่ที่ตั้งแต่ยาเย่ลูกคุณยาสีมาพิจารุลูกตัวมาเรียนเสียเนี่ยเอาเกลือเลยมีบ้านเนี่ยดูในทางคุณยาสีมาพิจารุ อารมณ์ทำไมมีคนตาดมีกาเสียเนื้อแทบพิบีอารมณ์ลูกกันจริงๆเนาะอารมณ์ลูกกันกูเช่าท่านไหนมาพิจารุทุกอย่างจะมาสู้ท่าวะเลยแต่ยามวันช่วยพี่น้องด้วยในทางกูเนี่ยลูกคุณเท่าท่ากงจ้าสีหาท่านสุยาสีไปเช่าท่านเจ้าตาสีวะเลย
ထိုင်းမှာမှတ်ပုံတင်ထားတဲ့မြန်မာရွှေပြောင်း၃တန်းရှိပြီးတရားမဝင်နေထိုင်သူကလေးတန်းဝန်းကျင်ရှိမယ်လို့အလုံတမားယူဆောင်ရွက်နေသူရဲ့ပြောဆိုချက်အရတရားပါရခင်ဗျာ။ မြန်မာနိုင်ငံအတွင်းမှာရတားပြစ်မှတ်တွေကိုထိခိုက်မှုဖြစ်စေတဲ့လေကြောင်းတိုက်ခိုက်မှုအပါအဝင်အကြမ်းဖက်မှုအားလုံးရတက်မှုအတွက် G7 ကုလသမဂ္ဂအဖွဲ့အစည်းတွေနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့တွေကိုကန့်သက်ထားမှုရပ်စန်းဖို့နဲ့ WWM ကုလသမဂ္ဂရဲ့မြန်မာအရေးတရားဆောင်ဆိုင်ရေးအဖွဲ့လုပ်ငန်းတွေကိုနိုင်ငံအတွင်းမှာအဟံတားမရှိဆောင်ရွက်ခွင့်ပေးဖို့လဲ ဦးတဲ့ထုတ်ပြန်ချက်အတွင်းမှာအခုလိုမြန်မာအရေးကိုထည့်သွင်းဖော်ပြလာတာဖြစ်ပါတယ်ရှင်။မလေးရှားနိုင်ငံဆလံကောပြည်နယ်အမ်ပန်းမြို့ပန်တာမေဝအင်အားအဆောက်အုံတွေမှာနေထိုင်တဲ့နိုင်ငံသားလေးရာခန့်ကိုစစ်ဆေးခဲ့ပြီးအဲ့ဒီအထက်ကတရားမဝင်နေထိုင်တဲ့မြန်မာနိုင်ငံသား89ဦးအပြင်ဘင်္ဂလားဒေ့ရှ်နိုင်ငံသား14ဦး၊နီပေါ်နိုင်ငံသား15ဦး၊အင်ဒိုနီးရှားနိုင်ငံသား4ဦးနဲ့အိန္
မြန်မာနိုင်ငံသားရှစ်ဦးထိုင်းမလေးနယ်စပ်မလေးရှားနိုင်ငံဘက်မှဖမ်းဆီးခံထားရတာရှိတယ်လို့မလေးရှားရောက်မြန်မာတွေစီကသိရပါဗျ။မလေးရှားမှာ2014ဒီဇင်ဘာလက30ရက်အာနာပိုင်တွေကတရားမဝင်နေထိုင်တဲ့နိုင်ငံသားတွေကိုအော်ပရာစီစစ်ဆင်ရေးအနေနဲ့ဖမ်းဆီးမှုတွေများနေပြီးတနည်းနီးပါးအတွင်းမြန်မာနိုင်ငံသားထောင်ထဲချီဖမ်းဆီးခံခဲ့ရတယ်လို့မလေးရှားရောက်မြန်မာတွေကိုကူညီနေသူတွေကပြောပါဗျ။ ဖန်စီခံရသူတွေကမလေးရှားနိုင်ငံမှာထောင်လာပိုင်ခံကြခံပြီးတဲ့နောက်မြန်မာပြည်ကိုပြန်ဖို့ကံနေရတာပါ။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံရွှေနေစီယာမလေးရှားရုံရဲ့2014ခုနှစ်အောက်တိုဘာလကုန်အထိစီးနေရမလေးရှားနိုင်ငံကတဆင့်နိုင်ငံရေးခိုးလုံခွင့်လျှောက်ထားသူ3,000ကျော်ရှိတဲ့အထက်မှာ3,900ဝန်းကျင်ကမြန်မာနိုင်ငံသားတွေဖြစ်ပါတယ်ခင်ဗျာ။ နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ကြပါရစေ။ Pakistan ဝန်ကြီးချုပ်ဟောင်းအီမရွန်ခန်းကိုပြန်လွှတ်ပေးဖို့တောင်းဆိုတဲ့ဆန္ဒပြသူတွေကြောင့်လုံခြုံရေးတပ်ဖွဲ့ဝင်လေးဦးသေဆုံးခဲ့ရတယ်လို့အစိုးရကအင်္ဂါနေ့မှပြောပါရယ်။အီမရွန်ခန်းကိုထောက်ခံတဲ့ဆန္ဒပြသူတွေရဲ့ရင်နှင်းကတနင်္ဂနွေနေ့ကတည်းကအစ္စလာမဘတ်မြို့တော်စီကိုချီတက်လာခဲ့ပြီးလမ်းကိုပိတ်ဆို့ထားတဲ့အတားအဆီးတွေကိုဖယ်ရှားခဲ့ကြပါရယ်။ အီမရန်ခန်ကဒါဇင်နဲ့ချီတဲ့ဆွဆွဲချက်တွေကြောင့်ဒီကနေ့ညရာဒီကထောင်ချခံခဲ့ရတာဖြစ်ပါတယ်။အဲဒီဆွဆွဲချက်တွေဟာဖေဖော်ဝါရီကောက်ပွဲမှာတူပါလာမာကိုတားဆီးဖို့လှုပ်ချန်ဖန်တီးမှုတွေဒါဖြစ်တယ်လို့အီမရန်ခန်ကပြောထားပါတယ်။ရွေးကောက်ပွဲပြီးခဲ့တဲ့အခါအီမရန်ခန်ရဲ့ PTI ပါတီဦးဆောင်တဲ့လူထုဆန္ဒပြပွဲတွေဟာအစိုးရရဲ့ဖြိုခွင်းမှုကိုကြုံတွေ့ခဲ့ကြပါတယ်။ ဒါပေမဲ့အင်္ဂါနေ့ကဆန္ဒပြပွဲကတော့အီမရန်ခန်အကျဉ်းချခံရပြီးနောက်ပိုင်းမြို့တော်စီချီတက်လာတဲ့အကြီးမားဆုံးဆန္ဒပြပွဲဖြစ်ပါတယ်။လူစုလူဝေကိုတားမြစ်ထားပေမဲ့မြို့လယ်မှာဆန္ဒပြသူ1000ထက်မနည်းတွေ့ရတယ်လို့ AFP သတင်းထောက်တွေကပြောထားပါတယ်။ဆန္ဒပြတချို့ကဒုတ်တွေလောက်လေးကွာတွေစားရိတ်လက်နက်တွေကိုကန်ဆောင်ပြီးတော့အစိုးရရုံးဆိုင်ရာမြို့တော်ရဲ့ရင်းမြစ်ကတမိုင်လောက်ကွာဝေးတဲ့နေရာအထိရောက်ရှိလာခဲ့တာဖြစ်ပါတယ်။
အစိုးရရုံးနေစီကိုဦးတည်တဲ့အဝေးပြေးလာမှာပေါ်မှာဆန္ဒပြသူတွေရဲ့ယင်းတစီကလုံခြုံရေးတပ်ဖွဲ့ဝင်လေးကိုတိုက်တက်သွားတယ်လို့အစိုးရဘက်ကထုတ်ပြန်ထားပါတယ်။ဆန္ဒပြသူတွေတေဆုံးမှုရှိမရှိနဲ့ပတ်သက်ပြီးတော့တရားဝင်ထုတ်ပြန်ချက်တွေတော့မရှိသေးပါဘူး။အစ္စလာမ်မှာပဲမျိုးရော်စီကိုစနေနေ့နောက်မှန်ကလေးကပိတ်ဆို့ထားခဲ့ပြီးမိုဘိုင်းအင်တာနက်ကိုမကြာခဏဖြတ်တောက်ခဲ့ကရ
International ကဝေဖန်ထားခဲ့ပါတယ်ရှင်အခုဆက်လက်ပြီးတော့ပြည်ရင်းသတင်းလွှာတချို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ arakat.a ကတောင်ကုန်းမြို့မှာနေထိုင်တဲ့ LGBT တူကိုပြစ်ခတ်တပ်ဖြတ်လိုက်တဲ့ဆိုတဲ့သတင်းတစ်ခုလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်။သတင်းဆောင်ဘက်သူ 36,000 ကျော်ရှိတဲ့မိုင်းဝေ Telegram Channel ကနိုဝင်ဘာ20ရက်နေ့မှာအကြမ်းဖက် AA ဖွဲ့ကတောင်ကုန်းမြို့ရှိ LGBT တယောက်ဟာအာဓမလူတစ်စုပေါ်တာဆွဲရာထွက်ပြေးသဖြင့်ပြစ်ခတ်တပ်ဖြတ်လိုက်ကြောင်းသိရလို့ရေးပြီးပုံတပုံနဲ့အတူဖြန့်ဝေထားတာပါ။ဒီအကြောင်းအရာကိုကြည့်ရှုသူ 38,000 ကျော်ရှိနေပြီးအခြား channel 9ခုမှလည်းပြန်လည်ဖြန့်ဝေထားသလို Facebook မှာလည်းပြန့်နှံ့နေပါတယ်။မြစီမကဒီရုပ်ပုံနဲ့အကြောင်းအရာကိုစစ်ဆေးခဲ့ပါတယ်။တိတ်ဆုံးသူဟာအမှန်တကယ်မှာလည်း LGBT တူဖြစ်ပါတယ်။တောင်ကုန်းမြို့သူမြို့သားများတွေ့ဆုံရအဖွဲ့ဆိုတဲ့ Facebook group မှာသူ့ပုံနဲ့အတူတိတ်ဆုံးကြောင်းရေးသားထားတဲ့ post အောက်မှာသူ့ကိုသိတဲ့သူတွေကဝင်ရောက်မှတ်ချက်ပြုထားကြပါတယ်။သူဟာဇေယျောင်းလူတူဦးဖြစ်ပြီးတော့တိတ်ဆုံရတဲ့အကြောင်းရင်းကတောင်ကုန်းတိုက်ပွဲမှာစစ်ကောင်စီရဲ့ပုံစံကြောင့်တိတ်ဆုံခဲ့ရတာဖြစ်တယ်လို့ရခိုင်ခြေစိုက်သတင်းတွေဖော်ပြလိရှိတဲ့ Western News သတင်းစာမျက်နှာကနိုဝင်ဘာ20ရက်မှာဖော်ပြထားပါတယ်။လူလူနေဦးဆိုတဲ့သတင်း website ကနေလည်းတောင်ကုန်းမြို့တွင်တိုက်ပွဲဖြစ်စဉ်တွေနဲ့ပတ်သက်လို့တောင်ကုန်းမြို့တွင်တိုက်ပွဲပြင်းထန်နေလို့ဖော်ပြထားတဲ့သတင်းမှာစစ်ကောင်စီတပ်ကလေကြောင်းနဲ့ပစ်ခတ်တဲ့လက်နက်ကြီးထိမှန်ပြီးအရသာအချို့ထိခိုက်တိတ်ဆုံမှုများလည်းရှိနေတယ်လို့យေတာထားပြီးအဲ့ဒီတိုက်ဆုံမှုတွေမှာ LGBT ဦးလဲပါဝင်ကြောင်းသတင်းဖော်ပြထားပါတယ်။နိုဝင်ဘာ21ရက်နေ့မှာတော့တောင်ကုန်းမြို့ကို AA ကထိတ်ချုပ်ထားပြီးပိတ်မိနေတဲ့အရက်သားတွေကိုကယ်ထုတ်နေရလို့ VOA မြန်မာပိုင်းကသတင်းဖော်ပြထားသလို BBC သတင်းဌာနကလည်းဒေသခံကိုမေးမြန်းထားချက်အရာဌာနချုပ်နှစ်ခုနဲ့တရင်တစ်ခုသိမ်းမှုပဲကျန်တော့တယ်လို့သိရပါတယ်။ဒါကြောင့် AA ကတောင်ကုန်းမြို့မှာဘော်ဒါဆွဲနေစဉ် LGBT ဦးထွက်ပြေးလို့ပြစ်တက်လိုက်တယ်ဆိုတဲ့သတင်းကမှားယွင်းနေပြီးအမှန်တကယ်မှာတော့တောင်ကုန်းတိုက်ပွဲမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးကြောင်းပုံစံထိမှန်ပြီးတိုက်ဆုံခဲ့ရခြင်းသာဖြစ်ပါတယ်။မီဇီမာကိုချစ်ရှုအားပေးနေတဲ့သူတွေအနေနဲ့လည်းစစ်ဆေးစေခြင်းတဲ့တင်နေရှိခဲ့ရင်မီဇီမာကိုပေးပို့လို့ရပါတယ်ပေးပို့မယ်ဆိုရင် d.ly/ajfbz ဆိုတဲ့ link ကိုရိုက်ထည့်ပြီးစစ်ဆေးစေခြင်းတဲ့တင်အကြောင်းအရာကို link နဲ့တကွာပေးပို့ပေးပို့မေတ္တာရက်ခံအပ်ပါတယ်ကိုဆက်လက်ပြီးတော့အပတ်စဉ်အစီအစဉ်ပတ်မှာတော့ Women and Children's Hour အစီအစဉ်ကိုထုတ်လွှင့်သွားမှာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ဂျန်နာအခြေပြုအကြမ်းဖက်မှုတွေတိတိတသာတိုးလာနေတဲ့အကြောင်းနဲ့ပတ်သက်လို့မြို့သမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးနော်ဆူဇန်နာလှလာဆိုကိုမြစီမာတရင်ငန်စီမံခန့်ခွဲမှုအက်ဒီတာဦးစိန်ဝင်းကဆက်သွယ်မေးမြန်းထားတာကိုထုတ်လွှင့်သွားမှာပါရှင်။ဒီတစ်ပတ် Women's and Children's Hour season မှာ gender အခြေပြုအကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်။ Normal 25ရက်နေ့ကနေဒီဇင်ဘာလ10ရက်နေ့အထိကိုပြည်ပဆိုင်ရာလှုပ်ရှားမှုတစ်ခုအနေနဲ့ gender အခြေပြုအကြမ်းဖက်တိုက်ဖြတ်ရေးနေ့လို့သတ်မှတ်ထားကြပါတယ်။ဒီကိစ္စဆွေးနွေးဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးနော်ဆူဇန်နာလာဆိုဖိတ်ခေါ်တာပါတယ်ခင်ဗျမင်္ဂလာပါဝင်ကြီးခင်ဗျဟုတ်ကဲ့မင်္ဂလာပါအပီပီဆိုင်ရာလှုပ်ရှားမှုတစ်ခုဖြစ်တဲ့ဂျန်နာအခြေပြုအကြမ်းဖက်တိုက်ခိုက်ရေးနေလို့သတ်မှတ်ထားပါတယ်ကျွန်တော်ပရမတ်သုံးမေးချင်တာဂျန်နာအခြေပြုအကြမ်းဖက်တယ်ဆိုတာဘယ်လိုကိစ္စရက်တွေကိုဆွေးနွေးတာပါလဲခင်ဗျကျွန်တော်တို့အများသူကနားလည်အောင်ရှင်းပြပေးစေချင်ပါတယ်ခင်ဗျကဘာပေါ်မှာအကြမ်းဖက်မှုနီးလမ်းပေါင်းများစွာရှိပါတယ်အဲတချို့လေကလည်းဟိုခွဲခြားမှုပေါ့နော်အသားအရေရတော့၎င်းဆင်းရဲချမ်းသာတော့၎င်းပေါ့နော်
ကိုယ့်ကိုယ်ယုံကြည်ရာမတူရဲတော့လကောက်အဲ့လိုမျိုးအပေါ်မှာမူတည်ပြီးတော့ကိုယ်နဲ့မတူရင်အဲကျန်တဲ့တစ်ဖက်ကိုပေါ့နော်ဟိုဖိနှိပ်တာเนาะအကျန်ဖက်တာရေဖြစ်ပါတယ်เนาะဖြစ်တတ်ပါတယ်ကျန်တဲ့အခြေပြုအကျန်ဖက်မှုဆိုတာကတော့ဒီကျန်တဲ့ပေါ်မှာအခြေပြုပြီးတော့အမျိုးသမီးဖြစ်စေအမျိုးသားဖြစ်စေနောက်ပြီးတော့အဲကျမတို့ပြောတဲ့ LGBT ဒီပေါ့เนาะQI စသည်ဖြင့်ပေါ့အဲ့လိုမျိုးမတူတဲ့အပေါ်မှာမူတည်ပြီးတော့အဲ့ဒါကိုတနည်းနည်းအားဖြင့်မုန်တီးတာလေဖြစ်ကောင်းဖြစ်မယ်เนาะဒါမှမလို့ရှင့်လည်းပဲအင်အားချင်းမမျှဘူးပေါ့เนาะအဲ့ပေါ်မှာမူတည်ပြီးတော့เนาะယောက်ျားဖြစ်မှုမိန်းမဖြစ်မှုပြီးတော့တက်တရလိမ်ပေါ့เนาะအဲ့ဖြစ်မှုပေါ်မှာမူတည်ပြီးတော့ဖိနှိပ်တာเนาะချုပ်ချယ်တာအကျန်းဖက်တာ အဲ့အမျိုးအစားကိုကျမတို့ဂျန်နာအခြေပြုအကျန်းဖက်မှုလို့ခေါ်ပါတယ်ရှင်။ဟုတ်ကဲ့ဒီဂျန်နာအခြေပြုအကျန်းဖက်မှုတိုက်ဖြတ်ရေးကိုအပြည့်ပြည့်ဆိုင်ရာလှုပ်ရှားမှုအနေနဲ့အဲနေ့ရက်တွေသတ်မှတ်တာပေါ့နော်။အဲ့ဒီလိုမျိုးဟိုလှုပ်ရှားမှုကရောဘယ်လိုပေါ်ပေါက်ခဲ့တာလဲ။ဒီအဲ့ဒီနေ့တွေမှာကဘာမှာဘာတွေလုပ်လို့ရှိပါလဲခင်ဗျ။အဲကျမတို့ဒါခက်ဆက်ဆက်မှာပေါ့လ
ပြီးတော့အာနာရှင်ပေါ့နော်အာနာရှင်နေဆိုလို့ရှင်လဲသူတို့အာနာတီမြဲရေးအတွက်နော်ဒီသူတို့ဟိုအခန်းနဲ့လူတွေတော်လှန်တဲ့လူတွေကိုဖိနှိပ်တယ်အဲ့ဒါမွန်ထရီယယ်လူတက်မှုလို့နာမည်ကြီးပါတယ်နော်အဲဒီတော့ငါဆိုလို့ရှင်ပညာတတ်နော်အမျိုးသမီးနော်ညီအမတွေလို့ပြောပါတယ်ညီအမတွေ ၃ရောက်ပေါ့နော်သူတို့ဒီအာနာရှင်ကိုလက်မခံဘူးစန့်ကျင်တယ်ကမ်ပိန်းတွေလုပ်တယ်နော်အဆိုတော့အဲ့ဒီသူတို့ညီအမတွေအသက်ခံရတဲ့နေ့ပေါ့နော်အဲ့ဒါမွန်ထရီယယ်လူတက်မှုလို့လည်းနာမည်ကြီးတယ်အဲ့ဒီနေ့ကိုအစွဲပြုတ်ပြီးတော့နိုဝင်ဘာ၂၀၅ရက်နေ့ကိုနော်ဒါစစ်တပ်အခြေပြုအကြမ်းဖက်မှုပပျောက်ရေးနေ့ဆိုပြီးတော့သတ်မှတ်ပြီးတော့စတင်လိုက်တာဖြစ်တယ် So တွေ့တဲ့အတိုင်းပဲစချောက်ရက်ဆိုတော့ဒီစချောက်ရက်အဲဗမာဆုံးနေဆိုတော့အဲဒီဇင်ဘာ၁၀ရက်နေ့မှာဆုံးပါတယ်ဂျာထဲမှာလည်းပဲပေါ့နော်ကျမတို့အရင်တော့ဟိုကျမတို့ဟိုအရင်ခေတ်တုန်းကဆိုလို့ရှိရင်ကျမတို့ဒီဇင်ဘာ၁ရက်နေ့ဆိုကျမတို့တော်တော်လေးဟိုကြီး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 ကျင်းပတာကကပ AIDS တိုက်ဖြတ်ရေးနေ့ပေါ့နော်အခုနောက်ပိုင်းတော့ဟိုတိတ်ပြီးတော့ မလုတ်ဖြစ်တော့ဘူးပေါ့နော်ဆိုတော့ဒီအဆွဲအမှတ်ပြုတ်ပြီးတော့ပေါ့နော်ကျမတို့ဖျောင်းနိုင်နေထွန်းတယ်နော်ဆူတောင်းပေးတယ်စသည်ဖြင့်ပေါ့နော်နောက်ပြီးတော့ဒီဇင်ဘာ၃ရက်နေ့ကိုတော့နော်ဒီအပီပီဆိုင်ရာမတန်ဆွမ်းများကိုနော်မြင့်တင်တာကာကွယ်တာနော်သူတို့ရဲ့စွမ်းရည်ကိုအသိအမှတ်ပြုတာအဲ့ဒီနေ့ကိုအကျင်းပပါတယ်ပြီးတော့ December 10ရက်နေ့ကတော့အပီပီဆိုင်ရာလူအခွင့်အရေးနေ့ဖြစ်ပါတယ်เนาะဆိုတော့အခုဆိုလို့ရှိရင်လူအခွင့်အရေးဝင်ကြီးဌာနကလည်းပဲဒါเนาะကျမတို့ Human Rights Day ပေါ့เนาะကျမတို့ဟိုအင်္ဂလိပ်လို့ဆိုရအဲ့အတွက်ကိုလည်းသူတို့ဒီနိုင်ငံတော်အခမ်းအနားတွေเนาะနောက်ပြီးတော့campaign တွေဟောပြောပွဲတွေလုပ်လေ့ရှိပါတယ်เนาะဆိုတော့အဲ့လိုဇက်တိုင်းเนาะဒီ 16 ရက်မှာပွဲတွေတစ်ခုပြီးတစ်ခုကျင်းပတဲ့အတွက်ကြောင့်ကျမတို့ကတော့စုပြီးတော့ 16 days of activism เนาะ16ရက်တာကာလလှုပ်ရှားမှုလို့ကျမတို့ခေါ်ပါတယ်ဟုတ်ကဲ့အခုဒီနေ့ဒီ 16ရက်တာကာလလှုပ်ရှားမှုမှာအာမြေပြင်မှာလှုပ်ရှားမှုအနေနဲ့အောင်ဘာတွေရှိမလဲခင်ဗျ ကျမတို့လှုပ်ရှားမှုတွေကတော့အများကြီးရှိပါတယ်ဒီနှစ်ဆောင်ပုဒ်ကအမျိုးသမီးနဲ့မိန်းကလေးများအပေါ်လိင်အကျမ်းဖက်မှုအဆုံးသတ်ဖို့တို့များအတူပူးပေါင်းစုเนาะ unite to end violence against women and girls เนาะဒီခေါင်းစဉ်အားလည်းပဲကျမတို့ဒါကမ္ဘာကုလသမဂ္ဂကသတ်မှတ်ထားတဲ့ခေါင်းစဉ်တစ်ခု ဖြစ်ပါတယ်လို့ကျမတို့အစိုးရအနေနဲ့ကတော့နှစ်စဉ်နှစ်တိုင်းဒါ16 day activism ပေါ့နော်16ရက်တာကာလကိုကျမတို့ဒီဟိုနိုင်ငံတကာကသတ်မှတ်ထားတဲ့ဆောင်ပုဒ်နဲ့ကျင်းပလာတာဆိုလို့ရှိရင်ဒီနှစ်နဲ့ပါဆိုလို့ရှိရင်လေးနှစ်ရှိပါပြီလို့အဲကျမတို့နိုင်ငံတော်အခမ်းအနားတွေပြုလုပ်တယ် เนาะပြီးတော့နိုင်ငံတကာမှာလည်းပေါ့เนาะဒါ NUG ရုံးနေရနေပြီးတော့အာအာဒီ
ဟိုဟိုဥဆောင်ပြီးတော့ပေါ့လေเนาะဒီစီတန်းလှဲ့လဲတာเนาะဆန္ဒပြတာလူတို့ကိုအဲကျမတို့အဲပညာပေးတာလက်ကမ်းစာဆောင်တွေမျှဝေတာเนาะအဲ့ဒါတွေလုပ်တယ်လို့เนาะအွန်လိုင်းကနေလည်းပဲကျမတို့သမရာကြီးဝင်းကြီးချုပ်เนาะဝင်းကြီးများเนาะ NUCC အရဖွဲ့အဖွဲ့အစည်းများเนาะအဲအဲ့ဒီလူမျိုးအခမ်းအနားတွေလည်းကျင်းပလေးရှိပါတယ်เนาะအခုဆိုလို့ရှိရင်ကျမတို့ဒါဟိုနိုင်ငံအနှံ့မှာလည်းပဲเนาะကျမတို့ဒီအမျိုးသမီးနဲ့မိန်းကလေးတွေကိုအကြမ်းဖက်မှုပပျောက်ရေးအတွက်ကမ်ပိန်းတွေကိုကျင်းပသွားမှာဖြစ်ပါတယ်။ဘာလဲဆိုတော့အခုဆိုလို့ရှိရင်ဒီတော်လန်ရေးအေးကာလမှာအမျိုးသမီးတွေကလေးတွေပေါ့နော်မိန်းကလေးတွေအကြမ်းဖက်မှုခံရမှုကအင်မတန်မှများပြားလာပါတယ်။နော်ဆိုတော့နိုင်ငံတကာလည်းစိုးရိမ်နေနော်နောက်ပြီးတော့ဒီဟိုကျမတို့ double i double m လို့ခေါ်တဲ့နော်ဒီကုလသမဂ္ဂစစ်ဆေးအဖွဲ့ကလည်းเนาะဒါကျမတို့ ਨੇ အများအားဆက်သွယ်ပြီးတော့ဒီလိုတည်င်းတွေကိုယူပြီးတော့ပေါ့เนาะအဲမှတ်တမ်းတင်เนาะအရေးယူဖို့အတွက်ဆောင်ရွက်နေတာရှိပါတယ်เนาะဆိုတော့အဲကျမတို့အဓိကကတော့အဲဒီကျမတို့ဆောင်ဖို့အတိုင်းအမျိုးသမီးနဲ့ကလေးတွေရဲ့အကျန်းဖက်မှုအပေါ်မှာเนาะရက်တန့်ဖို့ပေါ့เนาะဒီအင်အားမမျှတမှုပေါ်မှာတော့လကောင်းဂျန်ဒါအခြေပြုမှာပေါ်မှာတော့၎င်းခွဲခြားပြီးတော့ဖိနှိပ်တာတွေအကြမ်းဖက်တာတွေရပ်တန့်ဖို့အတွက်ကျမတို့နှီးမျိုးစုံနဲ့လှုပ်ဆောင်နေတယ်ဆိုတာကိုပြောပြလိုပါတယ်လို့ဟုတ်ကဲ့ဝင်းကြီးပြောတဲ့အတိုင်းဆိုရင်ဒီ gender ခြေပြုအကြမ်းဖက်ဖက်မှုကအင်တာမြင့်တက်လာတာပေါ့နော်ဒါဆိုရင်စရာဖြစ်မယ်နောက်ပြီးတော့ဝင်းကြီးဌာနအနေနဲ့လည်းအဲဒီဟာကိုတကယ်အလေးနဲ့ထားပြီးတော့ campaign တွေလုပ်ဖို့ educate လုပ်ဖို့ဟိုဟာပြင်အဲလှုပ်ဆောင်မှုတွေရှိနေတာဆိုတော့ဒီမြန်မာလူပေါင်းပေါ့မှာဒီအမျိုးဒီ gender အခြေပြုအကျန်းဖက်မှုတွေကအာ overview ဘယ်လိုရှိမလဲအဲမှာကျွန်တော်တို့တစ်ဖက်မှာစစ်ကောင်စီထိန်းချုပ်ထားတဲ့နေမျိုးရှိမယ်အဲနောက်တစ်ဖက်မှာကတော့လွတ်မြောက်နေမျိုးเนาะရှင်ပြိုင်အဲဆိုမိုးနေမျိုးအဲ့ဒါမျိုးတွေရှိတော့အဲ့တော့အဲ့ဒါတွေကဘယ်လိုအခြေအနေရှိပါလဲခင်ဗျ overview ပေါ့အခုလောလောဆယ်အဲကျမတို့မှတ်ထားတဲ့မှတ်တမ်းအရဆိုလို့ရှိရင်เนาะဒါဆိုလို့ရှိရင်ဒါတိုင်ကြားမှုပဲရှိသေးတယ်ပေါ့เนาะအဲကျမတို့မတိလိုက်တဲ့လိုက်မမီတဲ့အမှုတွေလည်းရှိမယ်စစ်ကောင်စီကဒါကျမတို့ဒါလိန်အကြမ်းဖက်စွာ red case ဖြစ်တဲ့အမှုတွေကိုကျမတို့မှတ်တမ်းတင်ပြီးတော့ double i double m ကိုပို့ထားတာဖြစ်ပါတယ်เนาะ140နဲ့ရှစ်မှုရှိပါတယ်အဲ့မှာဆိုလို့ရှိရင်အင်မတန်မှဆိုးွားတဲ့နော်လောက်ရက်တွေကျူးလွန်မှုတွေလည်းပါပါတယ်ဥမာဖြင့်လွန်ခဲ့တဲ့2လလုံးလုံးကဆိုလို့ရှိရင်80နှစ်ရှိတဲ့အဖွားအိုကိုနော်အထမကျင့်တာမတိန်ကျင့်တာဖြစ်သွားပါတယ်နော်နောက်ပြီးတော့အဲဆိုးဝါးတာတွေကတော့အများကြီးပေါ့လေနော်ဒီလင်မယားနှစ်ယောက်ကရွာမှာစစ်ပေးရှောင်ပေါ့လေစစ်ပေးရှောင်မှာသူတို့ရဲ့ဝက်တွေဘယ်လိုရှိလဲဆိုပြန်လာကြည့်တာဝက်စာလည်းကျွေးမယ်ပေါ့ပြန်လာတဲ့အချိန်မှာရွာထဲမှာစကားစတပ်ဖွဲ့တွေနဲ့တန်းတိုးတယ်တန်းတိုးတော့ဘာလုပ်လဲဆိုတော့အမျိုးသမီးကိုเนาะဒီအမျိုးသားရှေ့မှာပဲသူ့ရဲ့ခင်မွန်းရှေ့မှာပဲ gun rape ပေါ့เนาะအုပ်စုလိုက်ဖွဲ့ပြီးတော့เนาะမတိန်ကျင်နဲ့ပြီးတော့အရှင်လက်လက်မိချို့တပ်ဖြတ်လိုက်တယ်ဆိုတာကိုเนาะကျမတို့တိုင်ကြားမှုတွေရှိပါတယ်ဒါအင်မတန်မှเนาะတိတိကျကျဆိုးတဲ့ဖြစ်ရက်တွေလည်းအများကြီးရှိပါတယ်ဆိုတော့အဲ့ဒါတွေကိုကျမတို့နော်မေးဖြောက်လို့မရဘူးဒါနောက်ပြီးတော့ပြောရမယ်ဆိုရင်တော့ research တွေလုပ်ထားတဲ့အဖွဲ့လည်းရှိပါတယ်နော်ကျွန်မတို့ဥစားပေါ့နော် GBV reporting ဆိုတဲ့အဖွဲ့ကလည်းသူတို့လုပ်ထားတယ်သူတို့ report ထဲမှာလည်းအဲ့ဒါတွေပါပါတယ်ဆိုတော့အဲ့ဒါတွေက pattern တော့သွားတူနေရယ်နော်ဒီအကြံဖက်စက်ကောင်စီဟာဆိုလို့ရှိရင်ဒီလိန်ကိုအခြေပြုပြီးတော့နော်အဲဒီစစ်ရာဇဝတ်မှုကျွလွန်နေတာနော် Geneva Convention ကိုဖောက်ဖျက်နေတာနော်နောက်ပြီးတော့ဒီကျင့်ဝတ်ကိုမလိုက်နာတာအဲ့ဒါတွေအားလုံးကိုကျူးလွန်နေတဲ့စစ်ရာဇဝတ်အဲကျူးလွန်တဲ့လူတွေဖြစ်နေပါတယ်နော် pattern တွေကအားလုံးတော်တော်များများတူနေတာကိုတွေ့ရပါတယ်လို့တစ်ဖက်မှာလည်းပဲပေါ့နော်ကျမတို့ဟိုဒီ
Cemaru ye di tolong ye bori pekale, culu na si bar. Tapi cemaru di seinga rom kue ya di upali, no di MOD, no le awak si de PDF ko, LDF dia, no nabrio ERO, tapi di culu na alam mu aro susu bau, tungse tungmu si bar. Eri MOD le awak, no di culu ne lude uro, ta cecchi. No, MOD ya ni bro, pansi ye yu, no, ten tore, apa dia dengu, pe lai dah, cete, no, erajam lo, cemaru di, di lumiu culong kaya re, no, di miu demi re itu, mengeling re itu, di amnya tamu sangjen bu itu aku, no, cemaru, sesa biyo, jualan sangya tuaya oma, pibai. Okay, tungsa tumu a, di ni ten ni tema pite, amu ye tu la kamya. มาเข้าไปเอาเช่นนั่นทางนั้นเสร็จปนเนาะอาณาติมูน่าไปมาพี่เด็กมูเรียวจะมารู้สูสีทางนั้นพี่ป่าเลยน้าเปล่าเลยถ้าอารมณ์บางวันเลยตอนนี้เองอาสูเลยอารมณ์บางพี่ป่าเลยโอเควันจีท่านานี่เนี่ยดีลงจันนาเชื่อผิวจันเพื่อจันเพื่อมูเรียกูการตัวเนี่ยนี่ยามาเนาะสิงห์มูเรียวปารีสีมาเลยแบบว่าจะเพื่อมาเลย มันดีไงมันดีไม่ไงพี่นี่ได้ฮะเดี๋ยวเราสมมุติเลยสุดเลยไม่กุ้งทุกอย่างเลยสิเนี่ยด้วยไม่รู้สิงห์มูรีจังหวะอะไรกันเนี่ยสิงห์มูรีอะไรเนี่ยไอ้บ้าไปปอนอ่ะที่ตอนนี้กาลามาเลยจะมารู้ที่เดียวเราสมมุติมูด้วยน้อที่สีมันนี่ปอนอ่ะอินฟราสตรัคเจอร์เลยพี่สมมุติมีชื่อมาพี่โอโอซาปอนอ่ะที่เจมบ์น้อที่ชอบบ์น้อไอ้รามยูริกาชิยาเม นับรอเนี่ยสิลามยาจ่าเรื่อยๆทางชาบุจ้ะปอนอ่ะเอราทางนี้เนาะจะมารู้คือสิ่งอะไรสิบ้านเนาะแต่เมื่อจะมารู้ไม่พิสูจน์ปอนอ่ะนับอีกจะมารู้เดียสิยี่ยนยี่อะไรปอนเลยเนาะเอราอุเลยจะมารู้พี่ว่าวันชีบุจ้ะลูกอับบ้านเนาะสุราธาริการอ่ะchallenge ปอนอ่ะแต่เพื่อมาเลยสิ่งสิ่งการอ่ะ ที่ตัวเราเกี่ยวกับคุยยานี่นะปนอินพิวเนตี้เกี่ยวกับคุยยานี่เราเราพยายามเต้นเต้นเนาะพยายามเต้นเนี่ยเต้นเยอะสุดเนี่ยชั่วโมงนี้เลยด้วยเจ้าที่เล่นเจ้าเพิ่มมือริกาเนาะอิมเมตมาไม่พยายามนี่เลยสุราอุเลยด้วยยาบาร์เลยมีด้านยืนยันว่ามีดมีลุงเงี้ยเนี่ยคลีตเงี้ยยี่ยาวุ่นจีทนายปีดังสู้วุ่นจีน่าสุสานน่าละละสุสานนี่ตัวเราพิบาร์เลย มิจิมาเอ้วูแมนเซนเชอร์นสาวาซีซิงโกปัสเซนอิงกานี่ยะคนนายผู้เอามามิจิมายงมีนตันจากันนี่ทอลุนพิจารณาหนีไปเลยสาวมีจิชูจ้าบ้าลูกไปก่อนไปเลยครับเนี่ย Nizima Radio ha, nyama pituri adra tahun ini sebilia siwari. Nizima Radio mana pa isi zengo, nizim mana senai gani, senai kueti. 108 FM Facebook page, Nizima News in Bamix Facebook page ni, Nizima 108 FM podcast rumah nasi mabih.